အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ကတော့ Manchester City နဲ့ Liverpool တို့ရဲ့ပွဲကို Etihad ကွင်းမှာပဲကျင်းပရမယ်လို့ Manchester မြို့တော်ကောင်စီဝင်ကခွင့်ပြုလိုက်ပြီဖြစ်ပါတယ်အဲ့ဒီပွဲကိုတော့ဇူလိုင်လ2ရက်နေ့အင်္ဂါနေ့မှာဒေသစံတော်ချိန်ည8:15မြန်မာစံတော်ချိန်နနက်9:45မှာကံမှာဖြစ်ပါတယ်အစောပိုင်းတုန်းကတော့အဲ့ဒီပွဲကိုဂျားခွင်းမှာကျင်းပပွဲရှိတယ်လို့ဗြိတိန်မီဒီယာတွေကဖော်ပြထားပေမဲ့အင်္ဂလန်ပရီးမီယာလိဂ်ကအတည်ပြုကြေညာခဲ့ပြီးနောက်မန်ချက်စတာစီးတီးနဲ့လီဗာပူးတို့ရဲ့ပွဲကပုံမှန်တိုင်းကျင်းပသွားမယ်လို့ဆိုတာပါဒါပေမဲ့မန်ချက်စတာရဲ့တပ်ဖွဲ့ကတော့ကွင်းသားကိုလာရောက်ကြမဲ့ပေးသက်တွေကိုတားဆီးသွားမယ်လို့အတည်ပြုကြေညာလိုက်ပြီဖြစ်ပါတယ်ဘာဆိုနာတင်ကတော့အင်တာမီလန်ရဲ့တိုက်စစ်မှုလိုတာရိုမာဒီနက်စ်ကိုမရခင်တော့ PSG ရဲ့တိုက်စစ်မှုအက်ဒီဆင်ကဗာနီကိုခေါ်ယူဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်ဘာဆိုနာဟာနွေရာသီတစ်လျှောက်လုံးမှာအာဂျင်တီးနားလူငယ်တိုက်စစ်မှုကိုအရခေါ်ယူနိုင်ဖို့ကြိုးပမ်းမှုတွေပြုလုပ်နေပေမဲ့အင်တာမီလန်ဘက်ကသတ်မှတ်ထားတဲ့ရော်ဂျေးစာချုပ်ယူရို111တန်းကိုပေးချေနိုင်စွမ်းမရှိတာကြောင့်ကစားသမားတွေအလဲလှယ်ပြုလုပ်ပြီးကမ်းလှမ်းနေရတာပါဘာဆိုနာဟာ PSG အသင်းကနေထွက်ခွာလာပြီးဖြစ်တဲ့ဝါရင်တိုက်စစ်မှုအက်ဒင်ဆင်ကဗာနီကိုကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့လွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့သူကိုအက်တလက်တီကိုမက်ဒရစ်ကိုကြောပြီးခေါ်ယူရဖို့ရှိနေတာပါပရီးမီယာလိဂ်ကနယူကာဆယ်အသင်းကလည်းဥရုဂွေတိုက်စစ်မှုကြီးကိုခေါ်ယူဖို့ကြိုးပမ်းနေတာကြောင့်ဘာဆိုနာအသင်းအနေနဲ့ကဗာနီကိုခေါ်နိုင်ဖို့ခက်ခဲခေါ်ယူရပွဲရှိနေတာပါအက်တလက်တီကိုမက်ဒရစ်အသင်းရဲ့နီးပြဒီယေဂိုစီမီယိုနီကတော့သူ့အသင်းရဲ့ကစားပုံနဲ့ပတ်သက်ပြီးဝေဖန်သူတွေကိုတော့ကျွန်တော်တို့ဘောလုံးပွဲတွေကိုသာအနိုင်ရဖို့အဓိကကစားတာဖြစ်တယ်လို့တုံ့ပြန်ပြောကြားလိုက်ပါတယ်အက်တလက်တီကိုမက်ဒရစ်ကတော့ပြန်ကစားတဲ့လာလီဂါ၄ပွဲမှာ၃ပွဲထိနိုင်ထားပြီးတပွဲသာသေချာထားပေမဲ့ကလပ်သင်းရဲ့ခြေစွမ်းပိုင်းကိုဝေဖန်မှုတွေပြုလုပ်နေတာပါအိုဆာဆူနာကို9ဂိုးပြတ်နဲ့နိုင်ခဲ့တဲ့ပွဲကလွဲရင်အက်တလက်တီကိုမက်ဒရစ်ကကြံပွဲတွေမှာတပွဲတဂိုးနှုန်းသာသွင်းယူနိုင်ခဲ့တာကြောင့်သူတို့အသင်းရဲ့အားပြုလွန်တဲ့ခံစစ်ကစားပုံကိုဝေဖန်နေကြတာလည်းဖြစ်ပါတယ်ဒီယေဂိုစီမီယိုနီကတော့ဘောလုံးပွဲတစ်ပွဲမှာအနိုင်ရဖို့သာအဓိကပါဒါကြောင့်အနိုင်ရဖို့ပြောင်းလဲတင်တာတွေလှုပ်ရှားရှိတာတွေအားလုံးကိုလုပ်ရမယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။ဒါ့အပြင်လီဗာပူးနဲ့ချန်ပီယံလိပွဲမှာလည်းခံစစ်အားပြုကစားလုံးပြီးချန်ပီယံအသင်းကိုကြော်ဖြတ်နိုင်ခဲ့တယ်ဆိုတဲ့ဝေဖန်မှုတွေကိုလည်းဒီဂိုစီမီယိုနီကနှစ်ကြော်တွင်းမှာကျွန်တော်တို့အကောင်းဆုံးကစားနိုင်ခဲ့တယ်လို့တကယ်ထိုက်တန်တဲ့နိုင်ခဲ့တာဖြစ်ကြောင်းခံစစ်ကစားပုံဆိုတာတဲ့အသင်းလုံးအာယုံစူးစိုက်ပြီးအနိုင်ရခဲ့တယ်လို့သူတို့ရဲ့ကစားပုံနဲ့ပတ်သက်ပြီးပြစ်တင်ဝေဖန်သူတွေကိုတုံ့ပြန်ပြောကြားခဲ့တာလည်းဖြစ်ပါတယ်။အာဆနယ်သင်းရဲ့နောက်ခံလူဟတ်တာဘယ်လရင်ကတော့ပရီးမီယာလိပွဲစဉ်တွေပြန်စချိန်ကလပ်သင်းဘက်ကနိုင်ပွဲအတွက်တစ်ပင်3000ထိစိုက်ပြိုးသွားမယ်ဆိုပြီးခရီးပေးခဲ့မှုပါတယ်ဘယ်လရင်ဟာအာဆနယ်ရဲ့နိုင်ပွဲအတွက်ကမ္ဘာလုံးဆိုင်ရာတစ်ပင်စိုက်ပျိုးရေးရန်ပုံငွေဖြစ်တဲ့1-3နဲ့လက်တွဲပြီးအဆိုပါကြေညာမှုကိုပြုလုပ်ခဲ့တာပါဘယ်လာရင်ရဲ့အာဆနယ်ကလည်းအဖွင့်ပွဲ2ပွဲမှာရှုံးထားပြီးနောက်အိုင်ယာလန်အခြေစိုက်နာမည်ကျော်ဘူကီလည်းဖြစ်တဲ့လောင်စာကုမ္ပဏီဘတ်တီဘာဝါကအာဆနယ်အသင်းရှုံးတိုင်းသူတို့ဘက်ကတစ်ပင်ပေါင်း6000ထိစိုက်ပျိုးသွားမယ်လို့ကြေညာခဲ့တာလည်းဖြစ်ပါတယ်။အာဆနယ်သင်းကတော့ Sporting Lisbon ရဲ့လူငယ်ကစားမလေးဖြစ်တဲ့ Fernandes ကိုလိုချင်နေတယ်လို့ဆိုပါတယ်။အသက်18နှစ်အရွယ်သာရှိသေးတဲ့သူကိုဘာစီလိုနာနဲ့ RB Leipzig အသင်းတွေကခေါ်ယူဖို့ပြင်ဆင်နေချိန်အာဆနယ်သင်းတာဝန်ရှိသူတွေကသူ့ရဲ့ agent ဖြစ်သူကိုဆက်သွယ်မှုပြုလုပ်ထားတယ်လို့ဆိုတာပါ။ Sporting ကတော့သူတို့ရဲ့လူငယ်ကစားမကိုပေါင်18တန်းလောက်ထိအလိုရှိနေပါတယ်။ပြည်သစ်ကလပ်စိတ်အဒီယန်အသင်းကလည်းအာဆနယ်သင်းရဲ့နောက်ခံလူဝီလီယံဆလီဘာကိုငှားသက်တမ်းတိုးဖို့ချိုးပမ်းနေပါတယ် PSG နဲ့ကစားမဲ့ပြည်သစ်ဖလားပြိုင်ပွဲမှာသူတို့အသင်းအတွက်အရေးပါတဲ့နောက်ခံလူဆလီဘာကိုအဲ့ဒီပွဲကိုကစားခွင့်ရဖို့အာဆနယ်အသင်းတာဝန်ရှိသူတွေနဲ့စိတ်အဒီယန်အသင်းရဲ့နီးပြကဆွေးနွေးသွားဖို့ရှိပြီးကစားခွင့်ရဖို့ကိုလည်းမျှော်လင့်နေတယ်လို့ဆိုတာပါတခါမန်ချက်စတာစီးတီးအသင်းကလည်းဆယ်လ်တစ်အသင်းရဲ့လူငယ်ကစားမမာတင်ကိုခေါ်ယူနိုင်ပြီဖြစ်ကြောင်းအတည်ပြုကြေညာခဲ့ပြီဖြစ်ပါတယ်အသက်18နှစ်အရွယ်ရှိတဲ့လူငယ်ကစားမကတော့ဆယ်လ်တစ်အသင်းနဲ့ professional စာချုပ်ချုပ်ဆိုမှာမဟုတ်ဘဲရာသီကုန်မှာစီးတီးကိုပြောင်းရွှေ့မယ်လို့အတည်ပြုခဲ့တာပါမန်စီးတီးရဲ့တောင်ပန်ကစားမလီရိုက်ဆာနေကတော့သူ့အနေနဲ့ဘိုင်ယန်မြူနစ်ကိုပြောင်းရွှေ့နိုင်ဖို့စွမ်းကုန်ကြိုးပမ်းနေတယ်လို့ဆိုပါတယ်စီးတီးကတော့စာနေကိုယူရိုသန်း80ထိရဖို့အလိုရှိနေပြီးဘိုင်ယန်ဘက်ကယူရို45သန်းနဲ့ကန်လန်မှုပြုလုပ်ထားတာပါစာနေရဲ့အေဂျင့်ဖြစ်သူကတော့နှစ်ဖက်ကလပ်အသင်းတာဝန်ရှိသူတွေကြားသူ့ရဲ့ပြောင်းရွှေ့ခြင်းကိုညှိနှိုင်းပေးဖို့ဆွေးနွေးမှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်လီဗာပူးအသင်းရဲ့နောက်ခံလူထရန့်အလက်ဇန်ဒါအာနိုကတော့သူတို့ကလပ်အသင်းက3နှစ်တာကာလချိုးပမ်းမှုအတွက်ပရီးမီယာလိချန်ပီယံဆုကထိုက်တန်တယ်လို့ဆိုလိုက်ပါတယ်။ယာဂန်ကလော့ရဲ့စီမံကိန်းအနေနဲ့2018ခုနှစ်ကနေ2020ခုနှစ်အတွင်းသူတို့ကစားမတွေအားလုံး3နှစ်အတွင်းမှာအရန်ကိုချိုးပမ်းခဲ့ကြလို့ခုလိုမျိုးအောင်မြင်မှုရတာထိုက်တန်တယ်လို့ဆိုခဲ့တာပါ။လီဗာပူးရဲ့တောင်ပန်ကစားမမိုဟာမက်ဆာလက်ကလည်းနှစ်ပေါင်း30အတွင်းပထမဆုံးကျင်ရမယ့်ဆုဖလားကပရိသတ်တွေအတွက်ဖြစ်တယ်လို့ရည်ရွယ်ပြောဆိုလိုက်ပြီးဖြစ်ပါတယ်။
တခါ Chelsea အသင်းကစိတ်ဝင်စားနေတဲ့ပြင်သစ်ကလပ်လိုင်လီရဲ့နောက်ခံလူ Gabriel ကတော့ Premier League ကိုပြောင်းရွှေ့ကစားဖို့စဉ်းစားနေပြီဖြစ်ပါတယ်။စောပိုင်းတုန်းကတော့ Serie A က Napoli ကိုပြောင်းရွှေ့ဖို့သဘောတူညီမှုရထားတယ်လို့သတင်းတွေမှာဖော်ပြပေမဲ့နောက်ပိုင်းမှာတော့ပြက်ပြဲလာခဲ့ပြီးနောက် Premier League ကိုပြောင်းချင်နေတာပါ။ Chelsea ကလည်းအဲ့ဒီကစားမကို Real အပြောင်းရွှေ့ကာလမတိုင်ခင်တည်းကစိတ်ဝင်စားမှုရှိနေပြီးပေါင်တန်း30လောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတာပါ။ Chelsea ပြင်အခြား Premier League ကလပ်နဲ့ဥရောပကလပ်အသင်းတွေကလည်းသူ့ကိုခေါ်ယူဖို့ကြိုးပမ်းနေပေမဲ့ Chelsea ရဲ့တာဝန်ရှိသူတွေကကစားမရဲ့ agent ဖြစ်သူကိုဆက်သွယ်မှုပြုလုပ်ထားပြီးဖြစ်တယ်လို့ဆိုပါတယ်။ Chelsea အသင်းရဲ့နောက်ခံလူ Rudiger ကတော့ကလပ်သင်းကအသစ်ခေါ်ယူလိုက်တဲ့တိုက်စစ်မှု Timo Werner သာခြေစွမ်းမပြနိုင်ခဲ့ရင်တော့သူပါဒုက္ခရောက်သွားနိုင်တယ်လို့ဆိုလိုက်ပါတယ်။ဂျာမန်မီဒီယာတစ်ခုနဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးတစ်ခုမှာတော့ Timo Werner ကိုခေါ်ဖို့ကျွန်တော်အကူအညီတွေအများကြီးပေးခဲ့တာပါ။တကယ်လို့သာ Chelsea မှာသူ့အနေနဲ့ခြေစွမ်းမပြနိုင်ခဲ့ရင်တော့ကျွန်တော်ပါဒုက္ခရောက်လိမ့်မယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ်။ Manchester United ရဲ့နီးပြဆိုရှာကတော့ဒီနေ့ရာသီပြစ်မှတ်က Premier League မှာအဆင့်ကောင်းဖို့နဲ့စူဖလားတွေရယူပြီးရာသင်သိမ်းဖို့သာအဓိကဖြစ်တယ်လို့ဆိုပါတယ်။ဆိုရှာကတော့ကျွန်တော်တို့အသင်းကချန်ပီယံလိဝင်ခွင့်ရမယ်အဆင့်၄နေရာကိုမျှော်မှန်းပြီးကစားနေတာမဟုတ်ကြောင်းနဲ့အဆင့်၃နေရာအထိပြစ်မှတ်ထားနေတယ်လို့ဆိုတာပါဒါအပြင်လက်ကျန်ပွဲစဉ်တွေက FA Cup ပြိုင်ပွဲနဲ့ Europa League ပြိုင်ပွဲကိုလည်းရယူဖို့ကြိုးပမ်းနေတာကြောင့်ဒီနေ့ရာသီကုန်ရဲ့အဓိကပြစ်မှတ်က Premier League မှာအဆင့်၃ရဖို့နဲ့ဖလားနှလုံးရရှိဖို့သူတို့အနေနဲ့ပြစ်မှတ်ထားနေတယ်လို့ဆိုခဲ့တာပါManchester United ရဲ့ကွင်းလယ်မှာခြေစွမ်းပြနေတဲ့ Paul Pogba နဲ့ Bruno Fernandes တို့ရဲ့အတွဲကိုစိတ်လှုပ်ရှားနေတယ်လို့နီးပြဆိုရှာကတော့ဆိုပါတယ်။ Pogba ဟာသူ့ရဲ့အကောင်းဆုံးခြေစွမ်းမျိုးကိုမရသေးပေမဲ့သူဟာကမ္ဘာအဆင့်ရှိတဲ့ကစားမတစ်ယောက်ဖြစ်လို့ Bruno Fernandes နဲ့အကောင်းဆုံးတွဲကစားနိုင်ခဲ့တယ်ဆိုတာအားလုံးတွေ့မြင်ကြပြီးသားပါ။သူတို့နှစ်ဦးကိုကင်တွယ်ရမှာအလွန်ပဲစိတ်လှုပ်ရှားနေပြီး United အတွက်အကောင်းဆုံးစွမ်းဆောင်ရည်တွေကိုသူတို့နှစ်ဦးစီကနေရရှိနိုင်တယ်လို့ဆိုရှာကချီးကျူးခဲ့တာပါTottenham Hotspur ကလည်းဂျာမန်ကလပ် Freiburg ရဲ့နောက်ခံလူ Robin Koch ကိုခေါ်ယူဖို့ပြင်ဆင်နေပါတယ်ဂျာမန်သတင်းစာတွေမှာဖော်ပြချက်အရစပါဘက်က23နှစ်ရွယ်ရှိတဲ့အဲ့ဒီနောက်ခံလူကိုတော့ကလပ်သင်းကနေထွက်ခွာပွဲရှိနေတဲ့ One Fight နေရာမှာအစားထိုးကျင်နေတာပါ Robin Koch ကတော့ Freiburg နဲ့2021ခုနှစ်ထိစာချုပ်ကြံရှိနေသူဖြစ်ပြီးကလပ်သင်းဘက်ကသူ့ကိုပေါင်15သန်းလောက်နဲ့ရောင်းထုတ်ဖို့ရှိနေတာဖြစ်ပါတယ် Tottenham Hotspur ရဲ့လူငယ်ကစားမ One Fight ကတော့ Championship က Leeds United ကိုပြောင်းရွှေ့ဖို့နီးစပ်နေတာလည်းဖြစ်ပါတယ်စပါရဲ့နီးပြဂျိုစေမော်ညိုကပြင်သစ်ကလပ် PSG တင်းကိုကင်တွယ်ခြင်းနေတယ်လို့သူ့ရဲ့မိတ်ဆွေတူကထုတ်ဖော်ဝန်ခံခဲ့ပါတယ်မော်ရီညိုဟာပဲရစ်မြို့ကိုကြိုက်နှစ်သက်သူဖြစ်ပြီးသူ့ရဲ့မိသားစုဝင်တွေကလည်းအဲ့ဒီမြို့မှာနေထိုင်ဖို့အလိုရှိနေတာပါပဲရစ်မှာမော်ရီညိုနေနဲ့ဘော်ဒိုကလပ်ကိုကင်တွယ်မယ်ဆိုရင်တော့PSG တသင်းသာသူ့အနေနဲ့စိတ်ဝင်စားဖို့ရှိနေတာပါ PSG အသင်းကိုလည်းနောက်တစ်ချိန်မှာမော်ရီနီယိုတယောက်ကင်တွယ်သွားပွဲရှိတယ်လို့သူ့ရဲ့မိတ်ဆွေဖြစ်သူကပြောပြခဲ့တာလည်းဖြစ်ပါတယ်Juventus အသင်းရဲ့နီးပြ Maurizio Sarri ကတော့ဒီနေ့ရာသီတွင်သူတို့ရဲ့ကလပ်အသင်းရဲ့ခြေစွမ်းနဲ့ပတ်သက်ပြီးအကောင်းဆုံးမမျှော်လင့်ဖို့ပြည်သက်တွေကိုသတိပေးပြောကြားလိုက်ပါတယ်။ Sarri ရဲ့အသင်းဟာလက်ရှိ Serie A မှာဇယားထိပ်မှာဦးဆောင်နေပေမဲ့ခြေစွမ်းပိုင်းကအကောင်းဆုံးပုံစံမရမှုကြောင့်ပြည်သက်တွေဝေဖန်မှုတွေနဲ့ရင်ဆိုင်နေရတာပါ။ Sarri ကတော့လာမယ့်ရာသီမှာတော့သူလိုချင်တဲ့ကစားသမားတွေကိုရရှိနိုင်ခဲ့မယ်ဆိုရင်တော့အသင်းရဲ့ကစားပုံဟာဒီထက်ပိုကောင်းလာဖို့ရှိပြီးအကောင်းဆုံးခြေစွမ်းမျိုးပြသနိုင်လိမ့်မယ်လို့ဆိုခဲ့တာပါ။ Juventus ကတော့လာမယ့်နွေရာသီမှာကလပ်သင်းဘက်ကပူရှန်နေတဲ့ကစားသမားတွေအားလုံးကိုရောင်းချပြီးလိုအပ်တဲ့ကစားသမားတွေကိုအားဖြည့်ဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်။ Juventus အနေနဲ့နွေရာသီမှာအဓိကပြစ်မှတ်ထားရမယ့်သူကတိုက်စစ်မှုတူဖြစ်တယ်လို့လည်းအီတလီမီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။ Tottenham Hotspur ကစိတ်ဝင်စားနေတဲ့ PSG ရဲ့ညာနောက်ခံလူ Thomas Meunier ကတော့ဂျာမန်ကလပ် Borussia Dortmund ကိုတရားဝင်ပြောင်းရွှေ့သွားခဲ့ပြီဖြစ်ပါတယ်။ Spa သင်းကနွေရာသီတစ်လျှောက်လုံးခေါ်ယူဖို့ကြိုးပမ်းနေတဲ့သူကို Borussia Dortmund ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ခဲ့တာဖြစ်ပြီး2024ခုနှစ်ထိစာချုပ်သစ်ချုပ်ဆိုနိုင်ခဲ့တာလည်းဖြစ်ပါတယ်။ Meunier ဟာဒီနေ့ရာသီမှာတော့ PSG သင်းနဲ့ဥရောပချန်ပီယံလိပွဲစဉ်တွေအပါအဝင်ပြင်သစ်ဖလားပွဲစဉ်တွေကိုဆက်ကစားသွားမှာဖြစ်ပြီးရာသီကုန်မှာတော့ PSG ကနေ Borussia Dortmund ကိုပြောင်းရွှေ့မှာလည်းဖြစ်ပါတယ်။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ